မစ်စီမာစီးပွားရေးသတင်းတော် represent မြန်မာနိုင်ငံကလူနည်းစုစုရှယ်ယာရှင်တွေနဲ့ယင်းနှိမ့်နှံမှုမိဖက်တွေကိုကာကွယ်ဖို့ပြည်ရင်းမှာစုရှယ်ယာရှင်ကာကွယ်ရေးအဖွဲ့ SPG ကိုဖွဲ့စည်းဖို့လှုပ်ဆောင်နေတယ်လို့အဲ့ဒီဖွဲ့ရဲ့ဥက္ကဋ္ဌစင်ဘူးနိုင်ငံသားမစ္စတာဖရန်ကီတန်ကပြောဆိုလိုက်ပါတယ်အခုလိုဖွဲ့စည်းဖို့လှုပ်ဆောင်နေတာနဲ့ပတ်သက်လို့အော်တိုဘာလ19ရက်နေ့ကမလာယာဟိုတယ်မှာဂျင်းစာရှင်းလင်းပွဲလုပ်ပြီးထုတ်ပြန်ခဲ့တာပါအဓိကကလူနည်းစုရှယ်ယာရှင်တွေနဲ့ပြည်တွင်းကလုပ်ဖို့ကံပက်တွေကသူတို့ရဲ့မိဖက်စီးပွားဘက်တွေနဲ့လုပ်ငန်းတွေကိုလုပ်ကင်နေနေရမှာအခက်အခဲတွေနဲ့ပြဿနာတွေကိုကူညီဖြေရှင်းရဖို့ဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်အတွင်းကပြည်တွင်းရှယ်ယာရှင်တို့ရဲ့ပြဿနာကိုဖြေရှင်းပေးရင်အခုလိုဖွဲ့ဖွဲ့စည်းဖို့အိုင်ဒီယာရခဲ့တာဖြစ်ပြီးလက်ရှိချိန်မှာအမှတ်ပုံတင်ဖို့နဲ့အစိုးရထံကလိုင်စင်ရဖို့လုပ်ကင်နေတယ်လို့လည်းစင်ကာပူခြေစပ်စင်ဝေါ် Investment မှာဒါရိုက်တာဖြစ်တာဝန်ယူထားတဲ့ Mr. Frankie Tan ကရှင်းပြပါတယ်။ဒီနေ့ထဲမှာပြဿနာတစ်ခုဖြစ်ပွားခဲ့ပါတယ်အဲ့တော့ဒီမှာပြဿနာတွေကအများကြီးရှိနေနိုင်မလားအဲ့ဒါတွေကိုတော့ကျွန်တော်တို့မသိပါဘူးအဲ့ဒါဆိုရင်ပြည်တွင်းကလုံဖို့ခိုင်းမဲ့တွေဒုက္ခတွေဖြစ်လာပြန်ဆိုရင်သူတို့ဘယ်ကိုသွားမလဲဘယ်သူနဲ့တိုင်ပင်မလဲသွားစရာနေရာမရှိဘူးအဲ့ဒါကြောင့်ကျွန်တော်တို့ကဒါကိုထူထောင်တာဖြစ်ပါတယ် SPG အဖွဲ့ကိုပြည်တွင်းခြေဆိုင်အဖွဲ့အစည်းအဝေးနဲ့မှတ်ပုံတင်မှာဖြစ်ပြီးနိုင်ငံတွင်းကအခြားပညာရှင်တွေနဲ့ဥပဒေပညာရှင်တွေကိုပါဝင်လာဖို့အကြောင်းကြားဖိတ်ခေါ်သွားမယ်လို့လည်းသိရပါတယ်